တန်ဘုဒ္ဓီကာထာကမော်ဝွန်းတင်ထိုက်တဲ့ဘာသာရေးကာထာတစ်ပုဒ်ဖြစ်ပါတယ်။မိမိဘာလုပ်ချင်လဲ၊ဘာဖြစ်ချင်လဲ၊မိမိနဲ့တန်ရာလူရင်းဆန္ဒကိုတန်ဘုဒ္ဓီကာထာကဖြည့်စွမ်းပေးနိုင်တဲ့အရန်အစွမ်းတက်တဲ့ကာထာဖြစ်ပါတယ်။ဇွဲဇုံရကာထာတစ်ပုဒ်ဖြစ်ပေမဲ့တော်တော်များများမသိကြတဲ့အသုံးပြုနည်းကိုပြောပြပေးသွားမှာဖြစ်ပါတယ်။အကျိုးတောင်းမရဘူးဖြစ်နေမဲ့ဆိုရင်အရင်ဆုံးဖယားကိုပန်းရေချမ်းစီမီအမွေးတံတွေကတ်လူပူဇော်ပြီး၅ပါးသီလခံယူစောင့်တည်ရပါမယ်။ပြီးရင်ငွေချေးငါထားတဲ့သူရဲ့မျက်နှာကိုပေါ်အောင်အာယုံပြုပြီးမိမိတက်တယ်လို့မေတ္တာဘာဝနာများပို့ပါ15မိနစ်လောက်မေတ္တာပို့ပြီးပြီဆိုရင်ငွေချေးထားတဲ့သူရဲ့မျက်နှာကိုကြည့်ပြီးတန်ဘုဒ္ဓေကာထာနဲ့ပတိတပတ်ကနေစပြီးကျန်းနေတက်တယ်လို့စိတ်ပြီးငါငွေကိုလိန်ညာပြီးမထားပါနဲ့တတ်နိုင်တယ်လို့ကြေအောင်ပြန်ဆက်ပါလို့စိတ်ထဲကနေအာယုံပြုပြီးနေ့စဉ်လှုပ်ဆောင်မယ်ဆိုရင်မကြခင်ငွေတွေပြန်လဲရရှိလာပါလိမ့်မယ်ဒါပေမဲ့မိမိငွေကသူတစ်ပါးစီကနေအရင်ရပြီးမတရားအတိုးယူထားပြီးတော့ပြန်မဆက်နိုင်တဲ့သူတွေကိုတော့လှုပ်ဆောင်လို့မရပါဘူး။အဲ့ဒီလိုမတရားလှုပ်ဆောင်မယ်ဆိုရင်လှုပ်တဲ့သူကမမှန်ကန်တဲ့အတွက်ကြောင့်ဒီကာတာကိုစောက်တဲ့နတ်မင်းကြီးတွေပုပ်ကိုတွေရဲ့တန်တင့်ခြင်းကိုခံရပါလိမ့်မယ်။အိမ်ကထွက်သွားတဲ့သူကိုပြန်လာစေလို့လည်းဆိုရင်ထွက်သွားတဲ့သူကိုအာရုံပြုပြီးအဲ့ဒီနေ့တိုင်းပဲအိမ်ကိုအမြန်ပြန်လာဖို့မေတ္တာရက်ခံရင်လည်းရနိုင်ပါတယ်။မိမိနဲ့ကွဲကွာနေတဲ့ညီအကိုမောင်နှမမိတ်ဆွေတွေကိုမိမိကနေအမြဲတမ်းတန်မုတ်တွေကာထာရွတ်တိုင်းတွေးချင်ညင်ညင်စိတ်တွေဖြစ်လာမယ်ဆိုရင်နှစ်အတော်များများကွဲကွာနေတဲ့သူဖြစ်ပါစေပြန်လဲပြီးစုံစည်းရပါလိမ့်မယ်ကိုယ့်ရဲ့အိမ်တောင်ဘက်ထွက်သွားလို့ပြန်လာစီခြင်းလည်းသုံးလို့ရပါတယ်ကိုယ့်ဘက်ကတရားသဖြင့်မှန်ကန်ဖို့တော့လိုပါတယ်နောက်ပြီးအခက်အခဲများတဲ့သူတွေအတွက်နီလန်းလေးတစ်ခုလည်းရှိပါသေးတယ်မိမိမှာဘလောက်ပဲသေခြင်းလောက်တဲ့အခက်အခဲမျိုးရှိနေပါစေဒီနီလန်းလေးအတိုင်းသာလှုပ်ဆောင်ပါမဟုတ်ချအဆင်ပြေသွားပါလိမ့်မယ်နီလန်လေးကတော့ဖယားမှာပန်းရေချမ်းစီမီအမွေးတိုင်ကတ်လူပူဇော်ပြီးငါးပါးသီလခံယူအမြဝေတာဓုခေါ်ပြီးဒူးထောက်ထိုင်လိုက်ရပါမယ်။ဘယ်ဘက်ဒူးကောင်ထိတ်မှာကကြီးကိုရေးပြီးဘယ်လက်ပွားနဲ့အုပ်ထားရပါမယ်။ပြီးရင်ညာဘက်ဒူးကောင်ထိတ်မှာရပလက်ကိုရေးပြီးညာလက်ပွားနဲ့အုပ်ထားပါ။ပြီးရင်ဂါထာကို49ခေါက်ရွတ်ပြီးဘယ်ဘက်ဒူးကောင်မှာရှိတဲ့ကကြီးကိုဘယ်လက်ပွားနဲ့ဤနှစ်ဤချိန်မှစ၍ကပြတ်မရှိပါစေနဲ့လောကီလောကုတ္တရာကျိုးဆောင်ရွက်နိုင်ပါစေလို့ဆုတောင်းရပါမယ်။ပြီးရင်ညာဘက်ဒူကောင်ထိတ်ကရပလက်ကိုညာလက်ဘွားနဲ့ရပြက်မရှိပါစေနဲ့လောကီလောကုတ္တရာကျိုးဆောင်ရွက်နိုင်ပါစေလို့ဆုတောင်းရပါမယ်။အဲ့ဒီလို45ရက်တတိဆောင်ရွက်နိုင်ပါတယ်။ဖယားမသွားနိုင်တဲ့သူတွေအိမ်ကဖယားကျောင်းဆောင်ရှိမှာပဲလှုပ်ဆောင်လို့ရပါတယ်။ကံပိတ်ကံမောင်တွေကိုတန်မုတ်တွေကာထာနဲ့ကျင့်စဉ်ကကံထူပေးပါလိမ့်မယ်။မိမိရဲ့ကုသိုလ်ကံအလျောက်ထီပေါက်တာငွေကြေးအစဉ်ပြေတာအလုပ်အကိုင်အစဉ်ပြေတာအိမ်တော်ရင်အစဉ်ပြေတာစားတဲ့ကိုယ်မှာကြုံတွေ့နေရတဲ့အခက်အခဲတွေကနေလွန်မြောက်သွားပါလိမ့်မယ်။ကိုယ့်အပေါ်ရန်လိုမုန်းတီးနေတဲ့သူရှိရင်လည်းအဲ့ဒီလူကိုရည်ညွှန်းပြီးလက်ညှိုးညွှန်းပြီး17ခေါက်ကျွတ်ပါ။17ရက်တတိကျွတ်မယ်ဆိုရင်နောက်ပိုင်းမှာကိုယ့်အပေါ်ရန်လိုမုန်းတီးနေနိုင်တော့မှမဟုတ်ပါဘူး။တခြားအခက်အခဲတွေကိုလည်းတန်ဖိုးတွေကာထာနဲ့ဉာဏ်ရှိသလိုအသုံးပြုနိုင်ပါတယ်။အားလုံးစင်ပြေကြပါစေ။